Mengla General Facility Services Mr. Factory page can be your piano Josuari. Dine general sharing Luchinaga, Genoa Dinaloga, she no internet auditing to factory HSE department and maintenance. A cho say you need cho long anima, maintenance department and HSE department got to it. No, the department Dalia to it. A trader kama the team go audit low mesoin to a terrible low mesoin. ISO 14,000. No, Baba when you take the ye, Lumio, Pisam you, now ISO 19,000 sub. I will change the audit. The department consider no sit the maintenance team go below CC level CC cameras or general demand tempia no demand tempia the tempia go John PDF can be your double leap on and low light on Nelly water penny no Ario to know the anibio Lugimendo go no blue chinless or the anibio no share general no the magic Halian is share gemare. General the internet auditing to factory HSE department go audit low mesoin the Namuna bounty and as in general low tower no the tiang as a longa take audit winner kama Hangagu segula be meme no audit safety to go audit winners or not teacher Bama no or channel operation main key point the production go ISO 9 or general 9 or ISO 19,000 or HSE below when I come out the maintenance team ga they go Mapa pick up look with me can point Shiba. No, I will say good on me on and I'm really Shiba. I don't Majanodima, Google out Popia Tower, HSE program, Chose on my facility manager and maintenance manager, put every down you are I am HSE so we about pare, safety, health and safety, so your environment is or about here, not my training department, maintenance staff. Qualify PLA Sime be maintenance program you meme workshop the same being a sapient tana block the chalo tale bari tale meme operation SOP say on them PMA damo maintenance PMA building maintenance through SOP standard operation procedure bari PML your drawing sound Kuba PP say my PP drawing the Shiame, the drawing in my body blue lotare maintenance menu. Not showing him operation and maintenance menu OMM low record. No or general maintenance schedule and performance 3D Bobia Tario mailing maintenance quality policy body PML work instruction maintenance quality policy so quality maintenance quality low te chalo me chain laser mu pyam mu sa spe da le jo aw ma session pya lo work instruction WI ni no survey report da ri shi me pi do action take action ayi yu sawng yue chet ti ro ISO ma so no da plan do check x so bi di lu myo twa ra bo bya no di lu myo ri twa ra bo ai ro da myo ri ko da aw ma jano chet paung 150 လောက်နဲ့ကျွန်တော်တင်ပြထားပါတယ်เนาะ150လောက်နဲ့တင်ပြထားတယ်အဲဒီတော့ဒီနံပါတ်1ကဒီ1က HSE program ဆိုပြီးတော့မယ် HSE က health ကျန်းမာရေးအတွက်အစီအစဉ်တွေက maintenance ကဘယ်လိုလုပ်အောင် HSE policy ရေးဆွဲအတည်ပြုထားတဲ့အချိန်မှာ health ကျန်းမာရေးအစီအစဉ်မှာတော့ COVID-19 နဲ့ပတ်သက်ပြီးတော့ update တွေလုပ်ထားလား COVID-19 ဖြစ်စဉ်ကာလကဘယ်လိုတွေဆောင်ရွက်ခဲ့လဲပြီးပြီပဲဗျာ COVID-19 နဲ့ပြီးတော့ပြီးသွားပြီဘာဖြစ်လို့ဟိုဒါတွေကိုလာပြန်ပြောလဲဆိုနောက်ထပ် COVID-19 မဟုတ်ဘဲနဲ့နောက်ထပ်ဘာလာမလဲပြောနိုင်ဘူးလေဒါအချိန်မီယောဂကြာလာနိုင်နေဆိုတော့ကဘာကြီးမှတ်သားသွားပြီဒီတော့ဒီပြင် emergency response ဖြစ်လာတဲ့နေအချိန်นี้အလုံးရင်းနဲ့ဖြစ်လာမယ့်ကိစ္စတွေကိုကျွန်
ကျွန်တော်တို့ဒီ policy တွေရေးရမယ် emergency response တွေရေးရမယ်ဒါပြောတာပါ HSE manager က officer ရှိပါသလားတဲ့ဒီစက်ရုံမှာเนาะမရှိဘူးဆိုရင်ဘယ်လိုဘေးရန်ကင်းရှင်းရေးနဲ့ safety အတွက်ကျန်းမာရေးအတွက်ဘယ်လိုတွေဆောင်ရွက်ထားလဲအဲ့တော့စက်ရုံ size ကကြီးမယ် capacity ထွန်းတော့ကောင်းများမယ်လူတွေကများမယ် risk level ကမြင့်မယ်ဆိုရင်ဒါ safety department safety officer ရှိတင်ပါတယ်เนาะပြီးတော့သူ့မှာလည်း authority ရှိတင်ပါတယ်နောက်တစ်ခုကမြန်မာနိုင်ငံလုံးဆိုင်ရာလူမှုဖူလုံရေးနဲ့ပတ်သက်ပြီးတော့ဥပဒေလူရေးအတိုင်းကျန်းမာရေးဝန်ထမ်းထားရှိပါလားเนาะလူအင်အား200ကျော်သွားရင်ကျွန်တော် nurse ထားပြီးရဆရာဝန်ရောရှိသလားပေါ့ဝန်ထမ်းတွေအတွက်ကျန်းမာရေးစစ်ဆေးတဲ့ COVID-19 ကဲ့သို့သောကာဝယ်ဆေးတွေရောထိုးလာပြီးဖို့ကာဝယ်ဆေးပေါ့เนาะဒီတုပ်ကွေးကာဝယ်ဆေးရောထိုးပေးသလားပေါ့ပြီးတော့နောက်တစ်ခုကဝန်ထမ်းအတွက်ကျန်းမာရေးမကောင်းတဲ့ဝန်ထမ်းတွေကိုเนาะဆိုင်ရာမှာအထူးအစီအစဉ်ရှိပါလားနေမကောင်းဘူးဗျာရောက်လာတယ်အဲ့တော့ဘယ်လိုလုပ်မလဲပေါ့ပြီးတော့ emergency fax aid စေတတာတွေရှိသလား expire date တွေဖြစ်နေသလားအလုံးလောက်ဖြစ်နေလားဒါလေးတွေကိုကျွန်တော်ဒီ page ဒီ site ထဲမှာရေးပြထားပါတယ်နောက်တစ်ခုကတော့စက်ရုံထဲမှာရှိတဲ့ safety ပေါ့เนาะစိတ်ဝင်စားစရာမကောင်းဘူးပြင်းစရာကြီးလို့ဖြစ်နေစရာအကြောင်းရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီ HSE program ကိုဝင်ပြီဆိုလို့ရှိရင်လေဒီဟာတွေအသိကိုအရေးကြီးပါတယ်เนาะကျွန်တော် safety ကတော့လာပြီး safety ကလုပ်ငန်းခွင်ဘေးရန်ကင်းရှင်းအတွက်စီစဉ်ထားရှိပုံများတဲ့ operation တစ်ခုလုံးအတွက် safety checklist တွေရှိပါလားเนาะအဲ့တော့စက်ရုံအစနေပြီးဟိုနောက်ဆုံးထိပေါ့စက်ရုံမှာဒီကျွန်တော် power transmission power line တွေဝင်မယ်လျှက်စစ် electrical safety အဲ့ဒါ transformer တွေရှိမယ် generator တွေရှိမယ် boiler တွေရှိမယ် tripping hazard တွေရှိမယ် forklift တွေရှိမယ် lift တွေရှိမယ် trolley တွေရှိမယ်လူသွားလူလာတွေရှိမယ်ခလုတ်တိုက်နိုင်တာတွေရှိမယ်ဗျာချော်လဲနိုင်တာတွေရှိမယ်တန်ရှင်းလုပ်ငန်းတွေရှိမယ်စီတွေနဲ့ဟလာဟိုလုံးလုံးရတဲ့နေရာတွေဆိုရင်ဆက်စီပဲဖြစ်ဖြစ်production နဲ့မှာထည့်တဲ့စားသုံးစီပဲဖြစ်ဖြစ်တခုခုနောက်ထပ်ပေါ့ဗျာနော်ဒါမျိုး hazard တွေရှိနိုင်လားနော် safety checklist တွေရှိနိုင်ရင် checklist တွေနဲ့ထားမယ်စစ်ဆေးရမယ်မေးမြန်းရမယ်ရေးယူရမယ် safety briefing ရောရှိပါလားနော် safety briefing စက်ရုံစတဲ့အခါမှာဒါတနေ့ဟိုချိုးလဲ weekday Monday မှာစတယ်ချိုးလဲ Sunday နေ့မှာစတယ်ချိုးလဲတောက်ကြနေ့မှာလုပ်ကြတယ်ပေါ့ဗျာဒါကတော့တစ်ပတ်တစ်ခါလုပ်ကြတယ်ချိုးလဲနှစ်ပတ်တစ်ခါလုပ်ကြတယ်မျိုးမျိုးရှိပါတယ် risk ပေါ်မှာမူတည်ပြီးတော့ချိုးလဲနေစဉ်လုပ်ကြတယ်เนาะဒါ construction ဆိုနေစဉ်လုပ်ရတယ်အချိန်မီကိစ္စရှိသွားနိုင်တယ်အဲ့တော့ safety briefing လုပ်တဲ့အခါမှာ safety point of view နဲ့ပြောမယ်ပထမဆုံးအနေရှိတာတွေပြောမယ်ဒီနေ့ဘယ်နေရာမှာဘာတူးမယ်ဘာဆွမယ်ဘယ်ဆက်လင်မယ်ဘယ်လိုလုပ်မယ်ပြောမယ်ဟလားဘယ်နေရာရဲ့အနေရှိရမယ်ဘယ်သူမှတောင်းရှိတယ်ဘယ်သူကိုသတင်းပို့ပါတိတ်ကိုအရေးကြီးတယ်เนาะ safety briefing နောက်တော့ကျွန်တော်တို့ဒီစက်ရုံထုတ်လို့ရမှာဆိုရင်လည်းဒီ safety briefing ပြောမယ်အစားဒီပြင်ဟိုကိစ္စတွေကြီးပဲပါလာလို့မရဘူးเนาะ safety briefing ပြောနေရင်ရေးကြီးတဲ့ကိစ္စနေ့စဉ်ပြောရဲဆိုရင်တော့တစ်မျိုးပေါ့ဗျာเนาะတစ်ပတ်တစ်ခါတော့ပြောရဲဆို safety ကိုဦးစားပေးပြီးပြောအောင်အခြား briefing ပြောချင်တယ်ဆိုရင်အခြား briefing production နဲ့ပတ်သက်တဲ့ briefing ဆိုရင် briefing ကဒါခေါင်းဆောင် leader တွေပဲစုပြောလို့ရတယ်အားလုံးပြောချင်တဲ့ဟာတော့ safety briefing ကအကုန်လုံးကိုစုပြီးတော့တစ်ချက်တည်းပြအောင်ပြောသင့်ပါတယ်เนาะ factory machinery အားလုံးအတွက် safety ဆိုင်ရာ risk assessment เนาะ risk assessment ကျွန်တော်စက်ရုံထဲမှာစက်တွေရှိတယ်လူတွေရှိတယ်ကုန်ပစ္စည်းတွေရှိတယ်set တွေကလည်နေတယ် list တွေရှိတယ် steam pipeline တွေရှိတယ်เนาะအဲဒါ risk assessment ကဘယ်နေရာမှာဘယ်လို risk assessment ရေးတာတော့ဟုတ်ပြီအကုန်လုံးရေးတတ်တယ်ဒါတိတ်မခက်ဘူးเนาะrisk ရှိကြောင်းကိုသိသွားပြီဒါပေမဲ့တကယ်ပဲသိသလားတကယ်ပဲလိုက်နာလားဒါကဘူးခက်ပါတယ်เนาะsafety course တွေတက်တဲ့နဲ့ safety training course တွေရှိပါတယ်ကျွန်တော်တို့ Facebook ထဲမှာလည်းအများကြီးရှိတယ်ဆရာတွေလည်းအများကြီးရှိနေပြီဟိုရင်တော့ကျွန်တော်ငယ်ငယ်ကဆိုsafety ဆိုတာကြားဘူးတယ်ဒါပေမဲ့ဘယ်မှာတန်းတော့တက်လို့ဘာလို့အမှန်းတော့မသိဘူးเนาะအခုတော့တက်လို့ရနေပါပြီအခုကျွန်တော်နောက်တစ်ခုက safety ဆိုင်ရာစက်တလုံးချင်းစီတွေတန်းပို့ချပြီးပြီလားเนาะတကယ်ပဲနားလေရလားเนาะနားလေဖို့လိုတယ်နောက်တစ်ခုကစစ်ဆေးကြည့်ရမယ်เนาะတကယ်နားလေလားနင်မမှားပြီးတော့ကလုတ်နေလူတွေအနေရှိသွားနိုင်တယ်တည်တဲ့ဒီဖြစ်နိုင်တယ်လက်တီပြတ်သွားနိုင်တယ်ဝန်ထမ်းအစ်စ်ဆိုရင်ပို့ပြီးတော့
queue ဆိုင်ရမယ်ပြီးတော့ဆက်ကိုပုံစံပြောင်းလိုက်တယ်ဆိုရင်ပြန်တင်ပေးဖို့လိုပါတယ်ပြီးတော့ safety PPE ဆို personal protective equipment နော်အိုးထုတ်တွေနှာခေါင်းစည်းတွေမျက်မှန်တွေ goggle တွေပြီးတော့ hand glove တွေ safety shoes တွေ ear plug တွေ ear muff တွေနော်ကျွန်တော် eye protection glass ပေါ့ဗျာမျက်မှန်တက်တဲ့ဟာတွေဒါဒီဝတ်ဆင်ကြရလားထုတ်ပေးရလားဝတ်ဆင်ကြရလားစစ်ဆေးရပါမယ်တဲ့နော်အဲ့တော့ inspection ဝင်ပြီဆိုတာနဲ့ဒီ area မှာ PPE ဘာတွေထုတ်ပေးလဲဆိုမေးလိုက်ဟာ PPE ရဲ့ဘာတွေထုတ်ပေးပါဘာလို့မရှိတာလဲပြီးတော့အရန်ဆူညံတဲ့နေရာဒီနေရာကြီးကဘာလို့ ear protection နော်နားကိုဘာလို့မကာကွယ်ထားတာလဲတိုင်းထားတာကိုဆူညံမှုကိုတိုင်းထားတာရှိသလားဒါမျိုးတွေမေးပါတယ်နော်စက်ရုံ electrical safety program electrical ဒီနိုင်ငံကျွန်တော်မြန်မာပြည်မှာလေမီးလောင်ရင်ဒီလျှက်စစ်ကြောင်ပဲလောင်နေလို့အများကြီးcomplaint နဲ့မှာတွေ့ရတယ်တကယ်တော့လဲခင်မိနေပါပြီဒါ breaker တွေနဲ့လှုပ်တဲ့နေရာမှာဒီလျှက်စစ်ကြောင်ကြီးပဲလွှဲချလို့မရပါဘူးအဲ့တော့ပြီးတော့လျှက်စစ်အနေနဲ့ကင်းရှင်းဖို့အတွက်လျှက်စစ်က body တွေ sub body ကျွန်တော် machine ရဲ့ body တွေမှာထိနေလားဘယ်လိုဖြစ်နေလဲပေါ့နော်ဒါတွေကိုစစ်ဆေးရလားစစ်ဆေးတဲ့လက်မှတ်တွေရှိရလားပြီးရင်ကျွန်တော်တို့ဒီ safety inspector ကလည်းကိုယ်တိုင်လဲသူတိုင်းကျင်တိုင်းပါတယ်နော်ပြီးတော့ record တွေပြန်စစ်ပါတယ်ပြီးတော့ electrical လျှက်စစ် steam unit with pressure pipe ရေပဲဖြစ်ဖြစ်လေပဲဖြစ်ဖြစ် PR နဲ့သုံးတဲ့ဟာတွေနော်ပြီးတော့အဲ့ဒီ lockout တက်ကောက် lockout ဆိုရင်စက်ပြင်တဲ့အချိန်မှာတော့ခတ်ရပါတယ်ပြီးရင်ဆိုင်မုတ်ချရပါတယ်နော်စက်ပြင်တွေဒီမိမတင်ရစက်ပြင်တွေဒီဘာမှဖွင့်ရပြီးရင်အဲ့ဒီဟာကြီးကိုအဲ့လိုဆိုင်မုတ်တက်ရုံနဲ့မကပါဘူးအဲ့ဒါကြီးကိုကျွန်တော်ဖြုတ်မရအောင်ဖွင့်လို့မရအောင်အွန်လို့မရအောင်ဆိုင်တော့ခတ်ရပါတယ်ကဘာကြိုးတွေနဲ့လည်းတော့ခတ်ရပါတယ် lockout တက်ကောက်ဆိုတော့ breaker တွေကိုတက်တဲ့နော် lockout system လေးတွေဝယ်လို့ရပါတယ်အဲ့ဒါလေးနဲ့လုပ်လို့ရပါတယ်ပြီးတော့စက်ရုံထဲမှာ main switch နဲ့ sus bolt main switch room ဆိုတာကျွန်တော် transformer ကနေထွက်လာပြီးလို့ရှိရင်အရင်ဆုံး transformer အထွက်မှာ main switch room ဆိုတာရှိမယ်ပြီးရင်ဒီအဆောက်အုံတွေကိုဝင်တော့မယ်အဆောက်အုံထဲမှာ sus bolt ဆို section တစ်ခုချင်းကိုပြီးတဲ့ sus bolt လို့ခေါ်တယ်နော်အဲ့မှာ power supply နဲ့ရှိမယ်ဒါ set တွေကိုသွားတာလည်းဖြစ်မယ်เนาะအဲ့တော့ EI ဆို electrical inspection စက်မှုတစ်ကစစ်ဆေးတာအဲ့တော့အဲ့ဒါလေးစစ်ဆေးတဲ့ဟာကို update ရှိလားတကယ်ပဲစစ်ပြီးသွားပြီလား license ရှိလားပေါ့ဗျာเนาะမိဘေးဆိုင်ရာเนาะ fire safety plan ရှိလား emergency response ရှိသလား plan ရှိသလားပြီးတော့ fire drill လုပ်ထားသလား fire system service report ကိုစစ်ဆေးရပါမယ်တဲ့ third party fire service contractor မှာဆောင်ရွက်ထားပုံအချို့ system တွေပေါ့များ sprinkler system တို့ fire alarm တို့နော် fire pump တို့ဆိုတာကျွန်တော်တို့ဒီမှာ technician ကိုဒါကိုကျွမ်းကျင်တဲ့ technician ကြီးတွေ engineer ကြီးမခန့်တော့ဆိုရင်တော့ third party ကိုလည်းကျွန်တော်တို့က2လတစ်ခါ3လတစ်ခါစသဖြင့်နော်တို့ regular service ပေးမယ်တို့ contract တွေပေးထားမယ်ပြီးရင်မကြာပေါ့ဗျာနော်2လတစ်ခါ3လတစ်ခါဆင်မယ်အဲ့တော့ emergency ပေါ့ပြက်တယ်တို့on တယ်တို့ off တယ်တို့အဲ့ဒါတော့ကိုယ်တိုင်လုပ်အောင်မှာဖြစ်ပါတယ်ပြင်ဆင်မှုတွေအားလုံးကတော့တို့ခေါ်ပြီးတော့ပြင်ဖို့အတွက်ဒါ contract လုပ်ထားတာကိုပြောတာပါเนาะ generator နဲ့တူတူပဲ generator ကို service လုပ်ဖို့ပြင်ဖို့ကျွန်တော်တို့လူတွေမခံနိုင်ဘူးဆိုရင် specialist contractor နဲ့လုပ်ရတယ်ပေါ့ဗျာဒါမျိုးတွေပြောတာနောက်တစ်ခုကဒီ fire safety certificate ဆိုတာရှိတယ်เนาะ fire safety certificate fire safety certificate ဆိုတာလည်းအရေးကြီးပါတယ်เนาะ fire system ပြည့်စုံပြီးတော့ certificate ယူရပါတယ်အဲ့တော့ကျွန်တော်တို့ insurance တွေ life staff life safety insurance ကိုယူထားလားပေါ့ဗျာဆိုလိုတာတော့လူတစ်ယောက်ထိခိုက်သွားလို့ရှိရင်ပေးရအောင်မဲ့အပိုင်းတွေရှိတယ်အဲ့အတွက်ဒါအချို့ risk များတဲ့ company ကြီးတွေဆိုရင် insurance တွေဝယ်ထားတာရှိပါတယ်ဆိုတော့ဒီနိုင်ငံမှာ insurance ကတော်တော်ဆိုးပါတယ်တောင်ငွေဖောင်းပွားမှုကြောင့်ပေါ့နော်နှစ်ပေါင်းများစွာစုထားတယ်တကယ်ဖြစ်တဲ့နေ့မှာပြန်ရတဲ့ဟာကျတော့ငွေတန်ဖိုးဘာမှမရှိတော့ဘူးအဲ့တော့ fire insurance ဝယ်ရတာလေတော်တော်လေး life insurance ဝယ်ရတာလေပတန်ဦးလို့တော့ပြောလို့ရပါတယ်ငွေဖောင်းပွားမှုကြောင့်ပါနော် insurance ရောင်းနေလို့ကတော့မစိုးပေါ့ဗျာဒါကတော့ insurance သမားတွေကိုကျွန်တော်အများကြီးမပြောလို့ပါဘူးဆေးရုံတက်ခွင့်ဆိုရင်တော့မစိုးပေါ့ဗျာနော် okay ပါထားပါတော့ emergency exit door တွေ runway တွေထွက်ပြေးဖို့အတွက်ပြီးတော့ဖုန်းနံပါတ်တွေရေးပေါ်ဖုန်းနံပါတ်တွေလုံခြုံရေး gate တွေမှာနော်
စနစ်ရှိရလား emergency contact တွေပြီးတော့ industrial safety အတွက်စက်များအားလုံးရဲ့ capacity limit loading schedule capacity limit ဆိုတာဝင်အားဘယ်လောက်ပဲထားရမယ်เนาะဒီအကောင်ကိုနှစ်တန်ထက်မပိုရเนาะဒါမှမဟုတ်လေ ampere 100ထက်မပိုရဒါမှမဟုတ်ဒီပေါ်မှာလူ9ယောက်ထက်မတင်ရဒါမှမဟုတ်ရင်900 kg ထက်မပိုရဒီမှာပြီးတော့ capacity ဆိုဟို pressure ဆိုရင်လည်း10 bar ထက်မပိုရစသဖြင့်ပေါ့နော်ဒါ tripping setting တွေ tripping ဆိုတာပြုတ်ကြရမယ် breaker tripping breaker ပြုတ်ကြတဲ့ breaker တွေ pressure breaker pressure over ဖြစ်လို့ရှိရင် valve ပိတ်လိုက်တာ solenoid ကိုပိတ်လိုက်တာနော်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီ safety valve ကိုဖြတ်လိုက်တာဖြတ်ချပလိုက်တာ vacuum breaker ဆိုတာလည်းရှိရနော်ချို့ချိန်ပါတွေမှာ vacuum ဆွဲဆုပ်လို့ရှိရင်တော့ over vacuum ဖြစ်ရင်ဒီဟာကြီးရဲ့ချိန်ပါရဲ့ဆွဲကြုံအောင်နော်ဒါမျိုးတွေရှိတတ်တယ်boiler compressor overhead crane ပေါ့ဗျာ overhead crane ဒီ chain hose ဒီ heavy machinery တွေအတွက်ကိုလည်း safety စစ်ဆေးမှုတွေလုပ်ဖို့လိုပါတယ်စစ်ဆေးခြင်းပြုလုပ်ကြပါလားเนาะ inspection တွေကို third party တွေနဲ့ခေါ်လို့လား third party contractor တွေနဲ့ရောစစ်ဆေးလားပြင်ဆင်လားပေါ့ဗျာဒါမျိုးတွေလုပ်ရပါတယ်ပြီးတော့ safety pressure switch safety pressure release bar sprinkler sparkling sensor တော့လीကျွန်တော်switch board ဒီ panel board ဒီမှာတတ်ထားတယ်အထဲမှာ spark လိုမျိုးဒီဓာတ်ပုံရလို့ရှိရင်ဖြတ်ခနဲ့ပွင့်လို့ရှိရင်ဒီကောင် main breaker ကိုဆွဲပြီးတော့ပိတ်ပလိုက်တာเนาะဒုံးဆိုချပလိုက်တာဒီလို automatic system တွေပေါ့เนาะဒါ instrument တွေ measurement တွေ sensor တွေအဲ့ဒါတွေစစ်ဆေးရတယ်เนาะဖြုတ်ပြီးတော့ okay ရလားပေါ့ sensitive ဖြစ်ရလား sensitive relay sensitive ဖြစ်တဲ့ sensor တက်ထားပေမဲ့ sensitive မဖြစ်ဘူးဖုံကပ်ပြီးတော့လုံးမလုံးဘူးဆိုလကားပဲမ smoke detector တက်ထားတယ် smoke detector ကို smoke ပေးလိုက်ရင်အလမ်းမြင်ရမယ်ပိတ်တိုက်တာတွေပိတ်ရမယ်ဖွင့်တိုက်တာတွေဖွင့်ရမယ်အဲ့တော့ activate ဖြစ်ရလားဆိုစမ်းသပ်เนาะအဲ့တော့ calibration နဲ့ verification ဆိုလိုလာပြန် calibrate ဆိုတာဒါကြီးကိုဖြုတ်ပြီးတော့မှကျွန်တော်နာရီလိုမျိုး pressure gauge တွေ temperature meter တွေပေါ့ဗျာเนาะဒါတွေကိုတိုင်းတာတဲ့အခါမှာဒါ calibration ပြန်လုပ်တယ်ဆိုတော့ပြန်ချိန်ကြည့်ရဈေးရမ်းကြီးတယ်တခါဒီဟာက calibrate လုပ်ဖို့ရမ်းဈေးကြီးတဲ့ verify လုပ်ရတယ် calibrate လုပ်ထားတဲ့ very standard ဒီ instrument နဲ့ဒီကျွန်တော်တို့အတိုင်းခံမဲ့ပစ္စည်းနဲ့နိုင်ရှင်ပြီးတော့အတူတူ run ကြည့်လိုက်တဲ့အခါမှာအတူတူတူတယ်ညီမျှတယ်ပြရတယ်ဆိုလို့ရှိရင် verification လို့ခေါ်ပါတယ်เนาะဒါလည်းအသိရေးကြည့်ပါတယ်ရန်ကိုရေးကြည့်တဲ့နေရာတွေမှာတက်ဆင်ပါတယ်အဲစက်ရုံတွင်းမှာရှိတဲ့ M&E services တွေထုတ်လုပ်ရေးဆိုင်ရာစက်နဲ့အသုံးဆောင်ပစ္စည်းတွေတော့စက်ရုံအတွင်းမှာရှိတဲ့အခန်းအားလုံးမှာနော် notice ဒီ sign board တွေပေါ့ဗျာ safety sign တွေ warning sign တွေမြန်မာဘာသာဖြင့်ရေးထားထားရလားနိုင်ငံသားရှိတယ်ဆိုတော့အင်္ဂလိပ်မြန်မာဘာသာနဲ့ရေးရဒါရှင်းပါတယ် sign board တွေမတက်တော့ဘာဖြစ်လဲမတက်တော့ဒီနေရာမှာနော်ဟိုဘက်ပြန်တဲ့မောင်းနှံတစ်ခုရှိတယ်ဒီနေရာမှာခလုတ်တိုက်တတ်တယ်ဒီနေရာမှာချော်လဲနိုင်စရာအကြောင်းရှိတယ်ဒီနေရာမှာပြုတ်ကျဖို့ရှိတယ်ဘယ်လိုသိမှာလဲနော်အဲ့ဒီ sign board ကထင်ရှားရှိရမယ်သူ့ကိုထင်ကနေမြင်ရမယ်အဲ့ဒါဆိုသတိထားရတာပေါ့နော်နောက်တစ်ခုကတော့ staff transportation ကျွန်တော်ဝန်ထမ်းတွေကြိုးပို့ကြတယ်နော်မော်တော်ယာဉ်ဆိုင်ရာဘေးကင်းလုံခြုံမှုတွေရှိရလားစသဖြင့်ပေါ့နော်အဲ့တော့ကျွန်တော်ကအခုမိနစ်20စာပြီးသွားပါပြီအချက်28ချက်ကိုကျွန်တော်ရှင်းပြထားပါတယ်နောက်နေ့ဒီမှာလည်းအပိုင်းလိုက်ကိုကျွန်တော်ဆက်လက်ပြီးတော့ရှင်းပြသွားပါမယ်ကျေးဇူးတင်ပါတယ်ဒါလေးကိုကျွန်တော်ဒီနေ့ပြီးသွားတဲ့ဒီလောက်ကို marking လေးပေးထားလိုက်မှာပေါ့ဗျာနော် marking လေးပေးထားလိုက်မယ် okay see you again thank you very much